Myanmar Myanmar Data Science မှာကြိုဆိုပါတယ်ကျွန်တော်တို့တင်ဆက်နေတဲ့ Statistics for Data Science Series မှာ Probability Distribution တွေကိုလေ့လာနေတာဖြစ်ပါတယ်ပြီးခဲ့တဲ့သင်ခန်းစာမှာကျွန်တော် Discrete Probability Distribution အကြောင်းကိုတင်ဆက်ခဲ့ပါတယ်အလုံးအခြေခံကျတဲ့ Probability Distribution တစ်ခုဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ Binomial Probability Distribution အကြောင်းကိုတင်ပြမှာဖြစ်ပါတယ်ပထမဦးကကျွန်တော်တို့ဒီနေ့လေ့လာမယ့်အကြောင်းအရာအချို့ကိုကြည့်ပါမယ်Binomial probability ပါလဲကျွန်တော်တို့တင်ပြပါမယ် Binomial experiment ဆိုတာပါလဲကျွန်တော်တို့ Binomial experiment ဒီနဲ့ရင်းနှီးဖို့အတွက်ဘယ်လိုမျိုးနေရာတွေမှာအသုံးပြုလဲဆိုတာတွေနဲ့ရင်းနှီးဖို့အတွက်ကျွန်တော်တို့တင်ပြမှာဖြစ်ပါတယ်ပြီးရင်တော့ Binomial experiments တွေမှာတွက်ထုတ်ရမယ့်သင်္ချာ formula ကိုတင်ပြပါမယ်နောက်ဆုံးကျွန်တော်တို့ Binomial probability distribution တစ်ခုရှိခဲ့တယ်ဆိုရင်အဲ့ဒီ probability distribution ပေါ်ကနေ mean variance standard deviation တွက်ထုတ်ဖို့ရှင်းလင်းတင်ပြပါမယ် Binomial probability distribution ပါလဲကျွန်တော်တို့မတင်ပြဘူးသူ့ရဲ့ background ကိုကျွန်တော်အနေငယ်ရှင်းပြလိုပါတယ်ပြီးခဲ့တဲ့သင်ခန်းစာမှာကျွန်တော်တို့လေ့လာခဲ့တဲ့ discrete distribution ဟာ limitation issue ရှိပါတယ်ဆိုလိုချင်တာ discrete probability distribution ဒီကျွန်တော်တို့ historical data တွေ collect လုပ်ပြီးမှသာရရှိတာဖြစ်ပါတယ်ပြီးခဲ့တဲ့သင်ခန်းစာမှာဆိုရင်ကျွန်တော်တို့ Manchester United အသင်းရဲ့အနှစ်20စာ data ဒီကျွန်တော်တို့ရဲ့ historical data ဖြစ်ပါတယ်အဲ့ဒီ data ပေါ်မှာမူတည်ပြီးတော့မှသာလေကျွန်တော်တို့နောက်ထပ်ဖြစ်နိုင်တဲ့ဇယားမှာဖြစ်နိုင်တဲ့အဆင့်ရက်တည်မှုနဲ့ယာတီသိမ့်နိုင်တယ်ဆိုတာကိုကျွန်တော်တို့ခန့်မှန်းတာဖြစ်ပါတယ်။သို့ပေမဲ့လည်းဒီလိုမျိုးကျွန်တော်တို့ historical data တွေကိုအားကိုးနေတာထက်သင်္ချာ formula နဲ့အများပုံသီနည်းလိုမျိုးသင်္ချာကိုအားကိုးပြီးတော့ဖြစ်နိုင်မဲ့ probability ကိုတွက်ထုတ်ရမလားဆိုပြီးတော့စဉ်းစားမှုတွေပြုလာပါတယ်။အဲ့ဒီမှာလေကျွန်တော်တို့ binomial လို့ခေါ်တဲ့ distribution ဒီ historical data ထက်သင်္ချာ formula ကိုအားကိုးပြီးတွက်ထုတ်တဲ့ probability distribution တစ်ခုလို့မှတ်ယူလို့ရပါတယ်။ဒါဟာဒီနေ့ကျွန်တော်တို့လေ့လာမယ့် binomial နဲ့ discrete ရဲ့အဓိကကွဲပြားခြားနားချက်လည်းဖြစ်ပါတယ်။ discrete ဒီ historical data ပေါ်မှာအားကိုးပြီးတော့မှကျွန်တော်တို့နောက်ဖြစ်မဲ့ probability ကိုခန့်မှန်းတာဖြစ်ပြီး binomial ကြတော့ကျွန်တော်တို့ mathematical formula ပေါ်မှာအားကိုးတယ်လို့အလွယ်မှတ်ထားလို့ရပါတယ်။အသေးစိတ်ကိုကျွန်တော်တို့ဒီနေ့သင်ခန်းစာမှာဥပမာတွေနဲ့ဆက်လက်တင်ပြပါမယ်။ကောက်ပါပြီ binomial ဆိုတဲ့စကားကိုအနေငယ်ကျွန်တော်တို့ကြည့်ပါမယ် bi ဆိုတာ2ပါ2ပါဆိုတော့ကျွန်တော်တို့ဥစ္စာတွေကျွန်တော်တို့စိတ်ဝင်စားတဲ့ပြဿနာရက်တွေကိုဖြေရှင်းမှုရမှာအဲ့ဒီဥစ္စာတွေမှာ success or failure ဆိုတဲ့အောင်မြင်မလားရှုံးနိုင်မလားဆိုတဲ့အဖြေနှစ်ခုပဲထွက်နိုင်တယ်ဆိုရင်အဲ့ဒီလိုစမ်းသပ်မှုမျိုးကိုကျွန်တော်တို့ binomial experiment လို့ခေါ်ပါတယ်ဆိုလိုချင်တာကကျွန်တော်တို့အောက်မှာလည်းကျွန်တော်ရေးပေးထားပါတယ် option ဒီနှစ်ခုပဲရှိပါတယ် success ဒါမှမဟုတ် failure ဒီလိုမျိုး option နှစ်ခုပဲရှိတဲ့အတွက်ကျွန်တော်တို့အဲ့လိုမျိုးစမ်းသပ်မှုမျိုးကျွန်တော်တို့ binomial experiment တနည်းအားဖြင့်အဲ့ကနေစမ်းသပ်မှုတစ်ခုချင်းစီပေါ်မှာဖြစ်ပေါ်နိုင်တဲ့ probability ကိုကျွန်တော်တို့ binomial probability လို့ခေါ်ပါတယ်ဥပမာကြီးကျွန်တော်အများကြီးပေးထားပါတယ်တစ်ခုချင်းစီကိုကျွန်တော်လေ့လာကြည့်မယ်ဆိုရင်အသာတို့တစ်လုံးကိုကျွန်တော်လှည့်လိုက်တယ်ဆိုလိုချင်တာကကျွန်တော်တို့6ဆိုတဲ့နံပါတ်6ကြားဖို့အတွက် probability ရဲ့နောက်ထပ် option တစ်ခုက not 6မကြမဲ့ probability ရဲ့ဆိုလိုချင်တာ6ဆိုရင်ကျွန်တော်တို့ရဲ့ success လို့သတ်မှတ်မယ်6မဟုတ်ခဲ့ဘူးဆိုရင်ကျွန်တော်တို့ failure လို့သတ်မှတ်မယ်အဲ့ဒီလိုမျိုးအခြေအနေမျိုးကိုစမ်းသပ်မှုမျိုးကိုကျွန်တော်တို့ binomial experiment လို့နားလည်လို့ရပါတယ်။ဥပမာကျွန်တော် penalty ကန်တယ်เนาะ penalty ကန်တဲ့ဘောလုံးမှာ penalty ကန်ပြီဆိုရင်ကျွန်တော်တို့ဂိုးဝင်လားဂိုးမဝင်ဘူးလားဆိုတဲ့အချက်နှစ်ချက်ပဲရှိပါတယ်။ဂိုးဝင်တာနဲ့ဂိုးမဝင်တာနဲ့ထိုနည်းတူက multiple choice လို့ခေါ်တဲ့ရွေးချယ်တရားအဖြေမှန်ကိုရွေးရတဲ့စာမှုပွဲမိကုန်းပုံစံဒီမှာဆိုရင်လည်းဖြစ်နိုင်တဲ့ option ဒီကိုရွေးချယ်လိုက်ခြင်းဒီမှန်လားမှားလားဆိုတဲ့အဖြေပဲထွက်မှာဖြစ်ပါတယ်။တခါကျွန်တော် manufacturing တွေမှာဆိုရင် spare parts ထုတ်လုပ်တယ်အဲ့ဒီ spare parts မှာ defect လို့ခေါ်တဲ့ပျက်စီးနေလားဒါမှမဟုတ်ရင်မပျက်စီးဘူးလားထိုနည်းတူသော survey တွေလုပ်တယ်ဆိုရင်အိမ်တိုင်းမှာ internet ရှိမရှိတခါလူတိုင်းမှာကျန်းမာရေးအာမခံရှိမရှိအစရှိတဲ့ success နဲ့ failure ကို experiment လုပ်ပြီးဆိုရင်အဲ့လိုမျိုး experiment ကိုကျွန်တော်တို့ binomial experiment လို့ခေါ်ပါတယ်အဲ့ကနေတစ်ခုချင်းစီရဲ့ဖြစ်နိုင်တဲ့ probability ဆိုကြပါစို့ success ဖြစ်နိုင်တဲ့ probability 0.5 fail ဖြစ်နိုင်တဲ့ probability နဲ့0.5 ဆိုရင်အဲ့ဒီ probability ကိုကျွန်တော်တို့ binomial probability လို့ခေါ်ပါတယ်ကောင်းပါပြီ binomial experiment ကြီးအခုနောက်လို success လား failure လားဖြစ်မလားဆိုတော့ experiment တွေကိုကျွန်တော်တို့နောက်တစ်မျိုး Bernoulli experiment လို့လည်းခေါ်ပါတယ်တချို့သင်ရိုးတွေမှာကျွန်တော်တို့ Bernoulli experiment လို့လည်းရှင်းနေတာဖြစ်ပါတယ်ဒါအတူတူဖြစ်ပါတယ်ဘာကြောင့် Bernoulli လို့ကျွန်တော်တို့ခေါ်လဲဆိုတော့သူက Swiss နိုင်ငံသားသင်္ချာပညာရှင် Jacob Bernoulli ကိုဂုဏ်ပြုပြီးတော့မှဲ့ခေါ်ထားတာဖြစ်ပါတယ်
တကယ်တော့ binomial ပဲပြောပြော Bernoulli ပဲပြောပြောကျွန်တော်တို့စိတ်ဝင်စားတာဒီ success နဲ့ failure ဖြစ်ပါတယ်ဒီနေ့တင်ပြဖို့မှာ success နဲ့ failure ဆိုတဲ့စကားလုံးတွေကိုချိန်ဖက်များစွာကြားရမှာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ binomial probability ဒီ success ဖြစ်လား failure ဖြစ်လားဆိုတဲ့အပေါ်မှာပဲစိတ်ဝင်စားလို့ဖြစ်ပါတယ်ဥပမာကြည့်ပါမယ်ဆိုကြပါစို့ကျွန်တော်ဒင်းကားပြားတစ်ချက်ကို9ချိန်မြောက်တယ်နော်ဒင်းကားပြားတစ်ချက်ကိုကျွန်တော်9ချိန်မြောက်တယ်ဆိုရင်ခေါင်းကြီးပဲ3ချိန်ကြာဖို့အတွက် probability ဒီဘယ်လောက်ဖြစ်ပါသလဲဒီလိုမျိုး probability ကိုစိတ်ဝင်စားပြီဆိုရင်ကျွန်တော်တို့ဒီလို experiment မျိုးကို Bernoulli experiment binomial experiment လို့ခေါ်ပါတယ်တခါခေါင်း3ချိန်ကြာဖို့ probability ကိုသိပြီဆိုရင်ခေါင်း3ချိန်မကြာဖို့အတွက်တနည်းအားဖြင့် failure အတွက် probability ဒီကျွန်တော်တို့ စုစုပေါင်း probability 1 minus success ဖြစ်ပါတယ်ဒါအရှင်းပါတယ်ကျွန်တော်တို့ရဲ့ complement ပြန်ယူတာဖြစ်ပါတယ်ကျွန်တော်တို့လေ့လာပြီးဖြစ်တဲ့ရခင်က discrete probability distribution မှာလို့ပဲကျွန်တော်တို့ binomial ဒါမှမဟုတ် Bernoulli experiment စီ probability distribution ဖြစ်ဖို့အတွက်လည်းလိုက်နာရမယ့်စီကံချက်အချို့ရှိပါတယ်ပထမဆုံးစီကံချက်ကကျွန်တော်တို့ trial လို့ခေါ်တဲ့ experiments အတူတူပဲဖြစ်ပါတယ် trial နဲ့ experiment ဒီအတူတူပဲဖြစ်ပါတယ်အဲ့လိုမျိုး experiment ဒီကျွန်တော်တို့ fixed number ဖြစ်ဖို့လိုပါတယ်ဆိုလိုချင်တာကကျွန်တော်တို့အချိန်ဘယ်လောက်စမ်းသပ်မလဲဆိုတော့ပါလို့စီးဝါးတစ်ခု success ဖြစ်လား failure ဖြစ်လားဆိုတော့စမ်းသပ်ဖို့ကျွန်တော်တို့အချိန်အရေးအတွက်ဘယ်လောက်စမ်းသပ်မလဲဆိုတော့ number of trial ကိုကျွန်တော်တို့သိထားရပါမယ်နောက်ပြီးတော့အဲ့ဒီ number of trial ဒီလည်း fixed number ဖြစ်ရပါမယ်တခါကျွန်တော်တို့စမ်းသပ်လိုက်တဲ့ trials တစ်ခုချင်းစီဖြစ်နိုင်တဲ့ outcomes က success ဒါမှမဟုတ် failure ပဲဖြစ်ရပါမယ်အခုကကျွန်တော် answer တော့နှိမ့်နေဥပမာလိုမျိုး6ကြမလားဒါမှမဟုတ်ရင်6မကြဘူးလားဒါဒီလိုမျိုးရလဒ်မျိုးပဲဖြစ်ရပါမယ်ကျွန်တော်တို့ရဲ့စိတ်ဝင်စားမှုပါကျွန်တော်တို့ရဲ့စိတ်ဝင်စားမှုဒီ1ကြဖို့ probability 2ကြဖို့ probability 3ကြဖို့ probability ဆိုရင်ဒါဒီ Bernoulli experiment မဟုတ်ပါဘူး binomial distribution လို့ကျွန်တော်တို့ပြောလို့မရပါဘူးဒါဒီ discrete ဖြစ်ပါတယ်အကယ်၍ success နဲ့ failure ဆိုပြီးကျွန်တော်တို့စိတ်ဝင်စားမှုကိုပြောင်းလဲပြီးတော့စိတ်ဝင်စားပြီဆိုရင်တော့ဒါကို binomial probability distribution လို့နားလည်လို့ရပါတယ်တခါ probability of success နဲ့ failure ဟာ constant ဖြစ်နေရပါမယ်ကျွန်တော်တို့ experiment ပြုလုပ်တဲ့အချိန်မှာ constant ဖြစ်နေရပါမယ်ဥပမာဒင်းကားပြားကိုကျွန်တော်တို့ပျောက်တယ်ဆိုရင်ခေါင်းကျမဲ့ probability 0.5 ပန်းကျမဲ့ probability 0.5 လို့ဆိုရင်ကျွန်တော်တို့အချိန်100မြောက်ရင်လည်းဒီ probability ဒီပြောင်းလဲလို့မရပါဘူးထို့နည်းတူစွာစမ်းသပ်မှုလို့ခေါ်တဲ့ trials တွေဟာတစ်ခုနဲ့တစ်ခု independent လွတ်လပ်စွာတည်ရှိနေရပါမယ်ဘာကိုဆိုလိုတာလဲဆိုတော့ကျွန်တော်တို့ဒင်းကားပြားကိုအချိန်100မြောက်တယ်ဆိုရင်ပထမဦးဆုံးမြောက်တဲ့အချိန်မှာဆိုကြပါစို့ head ကျခဲ့တယ်ဒုတိယမြောက်တဲ့အချိန်မှာလည်း head ကျခဲ့တယ်အဲ့လို head နှစ်ခါကျတဲ့အတွက်တတိယမြောက်ရင်လည်း head ကျမယ်လို့ကျွန်တော်တို့ပုံစံပြောလို့မရပါဘူးအချိန်တိုင်းမှာဖြစ်နိုင်တဲ့ probability ဒီတန်းတူညီမျှဖြစ်နေရပါမယ် event တစ်ခုရဲ့ probability ဒီနောက် event တစ်ခုကိုအကျိုးသက်ရောက်မှုမရှိရပါဘူးဒါကြောင့် event တစ်ခုနဲ့တစ်ခုဒီ independent ဖြစ်နေရမယ်လို့ဆိုလိုတာပါဒီအချက်တွေနဲ့အားလုံးကိုက်ညီတယ်ဆိုရင်တော့ကျွန်တော်တို့ရဲ့စမ်းသပ်မှုကို binomial experiment ဒါမှမဟုတ်ရင် Bernoulli experiment လို့သတ်မှတ်လို့ရပြီအဲ့ဒီ experiment ကနေထွက်ပေါ်လာတဲ့ရလဒ်တွေကိုစီလိုက်မယ်ဆိုရင်အဲ့ဒါဒီ binomial probability distribution လို့ကျွန်တော်တို့ရရှိမှာဖြစ်ပါတယ်။ကောက်ပါပြီဒီမေးခွန်းကိုနည်းနည်းစဉ်းစားကြည့်ပါမယ်။ point တစ်ခုကိုကျွန်တော်9ချိန်မြောက်တယ်။ခေါင်းကြီးပဲ3ခုကြာဖို့အတွက် probability ဒီဘယ်လောက်ရှိပါသလဲ။ဒီမေးခွန်းကိုတွက်ထုတ်ဖို့အတွက်ကျွန်တော်တို့သင်္ချာအားကိုးရပါပြီ။ဒါဒီ historical data လို့ခေါ်တဲ့ discrete probability distribution နဲ့အဓိကကွာခြားတဲ့အချက်ဖြစ်ပါတယ် discrete မှာကျွန်တော်တို့ historical data ကိုအားကိုးခဲ့ပါတယ် binomial မှာကျတော့ကျွန်တော်တို့သင်္ချာကိုအားကိုးပြီးတော့ကြိုးစားဖြည့်ရှင်းမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီ coin ကို9ချိန်ပြိုက်တဲ့အတွက်သူ့ရဲ့ number of trial ဒီ5ဖြစ်ပါတယ်တခါကျွန်တော်တို့သိချင်တာဒီ getting 3 head 3ချိန်ကြာမယ်အရာဖြစ်ပါတယ်ဒါကြောင့် number of success in trial ဒီကျွန်တော် success head ဒီ success လို့သတ်မှတ်မယ်ဆိုရင်ကျွန်တော်တို့ number of success in trial ဒီ3လို့ကျွန်တော်တို့ရရှိမှာဖြစ်ပါတယ်တခါ probability of success ကိုစဉ်းစားကြည့်ပါမယ်ဒင်းကားပြားကိုမြောက်ရမှာခေါင်းချနိုင်မဲ့ probability ဒီကျွန်တော်တို့ probability of success ကိုသတ်မှတ်မယ်ဆိုရင်သူကဒီ 0.5 ဖြစ်ပါတယ်တခါပန်းချဖို့လဲ failure ဒီ1 minus 0.5 ဆိုတော့သူလဲ 0.5 ပဲဖြစ်ပါတယ်ဒီလိုမျိုး number of trial ရဲ့ကို success ဖြစ်မဲ့အချိန်ကြီးအတွက်ကသက်ဆိုင်တဲ့ P ဆိုတဲ့ probability of success နဲ့ Q ဆိုတဲ့ probability of failure ကိုများသိခဲ့မယ်ဆိုရင်ဒီလေးခုကိုသိခဲ့မယ်ဆိုရင်ကျွန်တော်တို့သိချင်တဲ့ probability of 3 success out of 5 trial ကိုတွက်ထုတ်လို့ရပါတယ်
ဥပမာအနေနဲ့ဒီကဏ္ဍကိုကျွန်တော်တို့ကြည့်မယ်ဆိုရင်5ချိန်မြောက်တယ် head 3ချိန်ကြဖို့ဆိုရင်ကျွန်တော်တို့5 n နေရာမှာ5ကိုစားထိုး r နေရာမှာ3ကိုစားထိုးတခါသူ့ရဲ့သက်ဆိုင်တဲ့ p နေရာမှာကျွန်တော်တို့ 0.5 တခါ q နေရာမှာသူ့ရဲ့ q နဲ့သက်ဆိုင်တဲ့ probability စသဖြင့်ကျွန်တော်တို့တန်ဖိုးတွေအစားသွင်းလိုက်မယ်ဆိုရင်ဒီသင်္ချာပုံသင်ကြီးကိုကျွန်တော်တို့ရှင်းလိုက်မယ်ဆိုရင် probability of 3,5 တနည်းအားဖြင့်ဒီငါကိုကျွန်တော်5ချိန်မြောက်တယ် head ကြီးပဲ3ကကြမဲ့ probability ကိုအလွယ်တကူတွက်ထုတ်ရရှိမှာဖြစ်ပါတယ်။ကောင်းပါပြီ။အခုကျွန်တော်တို့နောက်ထပ်မေးခွန်းတစ်ခုကိုလေ့လာကြည့်ပါမယ်။ဆိုကြပါစို့ကျွန်တော်တို့မှာ multiple choice လို့ခေါ်တဲ့အဖြေ A B C D E ဆိုပြီးတော့ရွေးချယ်စရာအချက်5ချက်ရှိတဲ့ multiple choice question တစ်ခုကိုကျွန်တော်တို့ဖြေဆိုမယ်။အဲ့လိုမျိုး question ကျွန်တော်မှာစုစုပေါင်း5ခုရှိတယ်ဆိုကြပါစို့။နော်ကျွန်တော်မှာ question စုစုပေါင်း5ခုရှိတယ်ဆိုကြပါစို့။အဲ့လို5ခုကိုကျွန်တော်ကအဖြေမသိဘူးကျွန်တော်ဘာလုပ်မလဲဆိုကျွန်တော်နံကြားထောက်ပြီးရန်တမ်းပြီးကျွန်တော်ဖြေကြည့်မယ်။သို့ပေမဲ့လည်း၄ခုလုံးမှန်ဖို့အတွက်အဲ့လိုမျိုးနံကြားထောက်ပြီးဖြေဆိုရမှာ၄ခုလုံးအဖြေမှန်ရဖို့အတွက် probability ဒီဘယ်လောက်ရှိလဲဆိုတာကိုကျွန်တော်စိတ်ဝင်စားတယ်ဆိုကြပါလို့ဒီလိုအခြေအနေမျိုးကိုလည်းကျွန်တော်တို့ binomial experiment ဆိုခေါ်လို့ရပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်စိတ်ဝင်စားတာဒီ4 correct answer ဖြစ်ပါတယ်။4 correct answer ဒီကျွန်တော်ရဲ့ success ဖြစ်ပြီး4 correct answer မဟုတ်တဲ့အရာတွေအားလုံးဒီကျွန်တော်ရဲ့ fails ဖြစ်ပါတယ်။ဒါကြောင့်ရလဒ်ဒီ success or failure ပဲဖြစ်တဲ့အတွက်ကျွန်တော်တို့ binomial distribution formula အသုံးပြုပြီးတွက်ထုတ်လို့ရပါတယ်။ကောင်းပါပြီ။ဒီပုံသင်နည်းမှာကျွန်တော်အစားထိုးမယ်ဆိုရင်ပထမဆုံး n တန်ဖို့စဉ်းစားကြည့်ပါမယ်။ n ဒီ number of trial ဖြစ်ပါတယ်။ဒီပုံစံမှာဆိုရင်စုစုပေါင်း multiple choice question 5ခုရှိတယ်ဆိုတဲ့အတွက် n ရဲ့တန်ဖိုးဒီ5ဖြစ်ပါတယ်။တခါအဲ့ဒီ5ခုမှာမှကျွန်တော်တို့ success ကိုကျွန်တော်ဘယ်နှကြိမ်လိုချင်လဲဆိုတော့4ကြိမ်တီးတီး correct answer ကိုလိုချင်တဲ့အတွက် r တန်ဖိုးဒီ4ဖြစ်ပါတယ်။ဒီလိုဆိုရင် n နဲ့ r တန်ဖိုးကိုကျွန်တော်တို့ရရှိပြီဖြစ်ပါတယ်။ p နဲ့ q ကိုအနေငယ်စဉ်းစားကြည့်ပါမယ်။ probability of success ကိုစဉ်းစားကြည့်ပါမယ်။ကျွန်တော်တို့ရဲ့ multiple choice မှာ question 5ခုပါပါတယ်။5ခုမှာတစ်ခုပဲမှန်ပါတယ်။အဲ့ဒီအတွက်သူ့ရဲ့ probability ဒီ1/5 တနည်းအားဖြင့် 0.2 ဖြစ်ပါတယ်။ဒါဒီ probability of success ဖြစ်ပါတယ်။ p တန်ဖိုးဖြစ်ပါတယ်0.2 ဖြစ်ပါတယ်။ q ဒီ1 - 0.2 ဖြစ်တဲ့အတွက်0.8 ဖြစ်ပါတယ်။ဒီလိုဆိုရင်ကျွန်တော်တို့သိချင်တဲ့ p နဲ့ q ရဲ့တန်ဖိုးကိုရရှိပါပြီ။ n နဲ့ r ရဲ့တန်ဖိုးကိုလည်းရရှိပြီဖြစ်တဲ့အတွက် n ရဲ့ r ရဲ့ p ရဲ့ q ရဲ့သိမယ်ဆိုရင်သက်ဆိုင်တဲ့ multiple choice question 5ခုမှာ4ခုလုံးမှန်မဲ့ probability ကိုဒီကဏ္ဍကိုရှင်းလင်းလိုက်ရင်ကျွန်တော်တို့ရရှိမှာဖြစ်ပါတယ်။ကောင်းပါပြီ။အခုနမိခုံးကိုပဲကျွန်တော်တို့နည်းနည်းပို့ပြီးတော့လေ့လာကြည့်ပါမယ်။ဆိုကြပါစို့ကျောင်းသားဟာ multiple choice question 5ခုဖြေတယ်နော်5ခုဖြေတယ်ကျွန်တော်တို့သိချင်တာတွေဒီအဖြေမှန်တစ်ခုမှမရမယ်0 correct answer ရှိမြအဖြေအားလုံးမှားမယ် probability ဒီဘယ်လောက်ရှိလဲတစ်ခါ answer တစ်ခုပဲမှန်မယ်1 answer is correct ဆိုတဲ့ probability ဒီဘယ်လောက်ရှိလဲ2ဒီဘယ်လောက်ရှိလဲ answer 3 correct ဖြစ်မဲ့ probability ဘယ်လောက်ရှိလဲအစသဖြင့်ကျွန်တော်တို့တွက်ထုတ်ပြီးနောက်ဆုံး answer 5ခုလုံးမှန်မဲ့ probability ဒီဘယ်လောက်ရှိလဲလို့ကျွန်တော်တို့စိတ်ဝင်စားမယ်ဆိုရင်အဲ့လိုမျိုးရရှိမဲ့ probability ဒီအသီးသီးဒီကျွန်တော်တို့ရဲ့ binomial distribution ပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ probability distribution ဆိုဒီမှာရရှိသော probability တစ်ခုချင်းစီကိုပြသထားတာလို့ကျွန်တော်တို့လေ့လာခဲ့ထားပြီးဖြစ်ပါတယ်။ပုံမှန်ရှင်းလင်းအောင်ကျွန်တော်တို့ဒီအရာကိုဥပမာနဲ့တွက်ထုတ်ကြည့်ပါမယ်။ဒီဇာတ်မှာဆိုရင်ကျွန်တော်အခုနဥပမာရဲ့အဖြေ multiple choice question 5ခုမှာ0 correct answer multiple choice question 5ခုမှာ1 correct answer 2 correct answer 3 correct answer စရှိတဲ့5ခုမှာ5ခုလုံးမှန်တဲ့ answer အထိသက်ဆိုင်တဲ့ probability ကိုကျွန်တော်ကြိုးစားတွက်ထုတ်ပြထားပါတယ် p နဲ့ q ဒီ 0.2 နဲ့ 0.8 ဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ multiple choice ဒီ1 correct answer out of 5ဖြစ်ပါတယ်5ခုမှာတစ်ခုပဲမှန်တဲ့အတွက် probability ဒီ 0.2 ဖြစ်ပါတယ်ဆိုတော့အဲ့ဒီသက်ဆိုင်တဲ့ probability ကဏ္ဍကိုကျွန်တော်ရှင်းလိုက်မယ်ဆိုရင်စုစုပေါင်းရန်တမ်းပြီးဖြေလို့ question 5ခုမှာတစ်ခုမှမှန်မှု probability 0.32 ရှိပါတယ်တခါမေးခွန်းတစ်ခုပဲမှန်မှု probability 0.4 ရှိပါတယ်မေးခွန်းနှစ်ခုမှန်မှု probability 0.2 ရှိပါတယ်သုံးခုလုံးမှန်မှုကြတော့ 0.05 ပဲရှိပါတယ်ဒီ probability တွေအားလုံးကိုသာကျွန်တော်ပေါင်းမယ်ဆိုရင်1လို့ရရှိမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒါဒီ
probability distribution နဲ့ rules အရ sum of all the probabilities ဒီအမြဲတမ်း1နဲ့ညီမျှမှာဖြစ်ပါတယ်ဆိုတော့ဒီမှာကျွန်တော်တို့ဘာသွားပြီးတော့သတိထားလို့ရလဲဆိုတော့တကယ်ပြီးကျောင်းသားဒီစာမလုပ်ပဲ9ခုမှာတစ်ခုပဲမှန်တဲ့ဥစ္စာမျိုးကနံကြားထောက်ပြီးရွေးချယ်မယ်ဆိုရင်အားလုံးမှားဖို့အခွင့်အရေးက32%ရှိပါတယ်မိကုန်းတစ်ခုပဲမှန်ဖို့ခွင့်ရ40%ရှိပါတယ်တခါနှစ်ခုမှန်ဖို့ခွင့်ရ20%ပဲရှိပါတယ်ဆိုတော့နန်းကြားထောက်ဖြေလို့9ခုမှာ4ခုလုံးမှန်ဖို့ probability ဒီအမှန်တိုင်းပြောရင်မရှိသလောက်ဖြစ်ပါတယ်ဒီအတွက်အလုံးစုံမှန်ရင်တစ်ခုနှစ်ခုလောက်ထပ်ပို့ပြီးမှန်ရအကြောင်းမရှိပါဘူးတော်တော်နည်းပါတဲ့အခွင့်အရေးမှာကကျွန်တော်တို့3ခုလောက်9%လောက်ပဲရှိပါတယ်မိကုန်း3ခုလုံးမှန်ဖို့အခွင့်အရေးရှိနေပါတယ်ဆိုတော့အခုကအကြောင်းသားရဲ့နန်းကြားထောက်ပြီးတော့ multiple choice တွေဖြေလို့မှန်နိုင်တဲ့ probability တစ်ခုချင်းစီကိုကျွန်တော်အခု bar chart နဲ့ပြထားပါတယ်0 correct answer ရဲ့ probability ဒီ 0.32 32% လောက်ရှိပါတယ်1 correct answer ဒီ 0.4 40% လောက်ရှိပါတယ်ဆိုတော့ဒီလိုမျိုးကျွန်တော် probability တစ်ခုချင်းစီကို distribute လုပ်ပြီးပြပြီဆိုရင်အဲ့ဒီ probability distribution ကိုကျွန်တော်တို့ binomial probability distribution လို့ခေါ်ပါတယ် success နဲ့ failure ဆိုတဲ့ probability နှစ်ခုပေါ်မှာအခြေခံပြီးတော့ရရှိလာတဲ့ outcomes တွေကိုကျွန်တော် distribute လုပ်ပြထားတာဖြစ်ပါတယ်ကောင်းပါပြီကျွန်တော်တို့ binomial probability distribution မှာ means လို့ခေါ်တဲ့ပြည့်မျှတန်ဖိုးနဲ့ variance ကိုဘယ်လိုတွက်ထုတ်မလဲ standard deviation ဘယ်လိုတွက်ထုတ်မလဲကျွန်တော်တို့လေ့လာကြည့်ပါမယ်အကယ်၍ကျွန်တော်တို့မှာ binomial distribution တစ်ခုသာရှိခဲ့မယ်ဆိုရင်သူ့ရဲ့ mean တန်ဖိုးကိုတွက်ထုတ်ဖို့အတွက်ကျွန်တော်တို့ number of trial နဲ့ success ဖြစ်မဲ့ probability ကိုမြှောက်ပေးရမှာဖြစ်ပါတယ်ဆိုတော့ပါဆိုကျွန်တော် multiple choice ကို5ချိန်ဖြည့်ဆိုမယ်သူ့ရဲ့ success trial ဒီ 0.2 ဖြစ်တယ်ဆိုရင်ကျွန်တော်ဒီနှစ်ခုကိုမြှောက်ပေးလိုက်တာ ਨੇ သူ့ရဲ့ mean တန်ဖိုးကိုကျွန်တော်ရရှိမှာဖြစ်ပါတယ် variance ကိုတွက်ထုတ်ဖို့ကြတော့ကျွန်တော်တို့ဘာလုပ်ရလဲဆိုတော့သူ့ရဲ့ probability of success အပြင်ကျွန်တော် probability of failure နဲ့ပါမြှောက်ပေးရပါတယ်ဒါဆိုရင်ကျွန်တော် variance ဆိုတဲ့ sigma square ကိုရရှိပါမယ် standard deviation ဒီအခုကျွန်တော်တို့ရရှိထားတဲ့ variance တန်ဖိုးကိုပဲ square root ယူလိုက်ခြင်းပဲဖြစ်ပါတယ်ဒါကြောင့် standard deviation ရဲ့ formula ဒီ n နဲ့ b ရဲ့မြှောက်ထားတဲ့စုစုပေါင်းကို square root ယူပေးရမှာဖြစ်ပါတယ်ဒီလိုဆိုရင်ကျွန်တော်တို့မှာ binomial distribution တစ်ခုရှိတယ်ဆိုရင်သူ့ရဲ့ means တွေ variance တွေကိုအခုပေးထားတဲ့ formula တွေအသုံးပြုပြီးတော့အလွယ်တကူတွက်ထုတ်နိုင်မယ်လို့ကျွန်တော်ယူဆပါတယ်ကောင်းပါပြီကျွန်တော်ဒီနေ့သင်ခန်းစာကိုအနည်းချုပ်ပါမယ်ဒီနေ့ကျွန်တော်တို့ binomial distribution နဲ့သူ့ကိုဘယ်လိုနေရာမျိုးတွေမှာအသုံးပြုလဲဆိုတာတင်ဆက်ခဲ့ပါတယ် experiment တစ်ခုဒီ success နဲ့ failure ကိုစိတ်ဝင်စားပြီဆိုရင်ကျွန်တော်တို့ binomial experiments တနည်းအားဖြင့် Bernoulli experiments လို့ခေါ်ပြီးအဲ့လိုမျိုး success တွေ failure တွေရဲ့ probability တွေကိုစုထားတဲ့ distribution ကိုကျွန်တော်တို့ binomial probability distribution လို့ခေါ်ပါတယ်သူ့ရဲ့ rules ကကျွန်တော်တို့အလွယ်တကူမှတ်ထားရင် success ကို failure လား success လား failure လားလို့မျိုးအချက်နှစ်ချက်ပဲစိတ်ဝင်စားပြီဆိုရင်ကျွန်တော်တို့အဲ့ဒီလိုမျိုးစမ်းသပ်မှုမျိုး binomial experiment လို့မှတ်ယူထားပါဒီနေ့သင်ခန်းစာရဲ့အဓိကရွေးချက်ကအဲ့ဒီအချက်ကိုကောင်းစွာမှတ်သားထားဖို့ဖြစ်ပါတယ်အဲ့ဒီနောက်မှာတော့ binomial probability တွက်ထုတ်တဲ့ formula ကျွန်တော်တင်ပြခဲ့ပါတယ်တခါ binomial distribution တစ်ခုမှာ mean variance standard deviation တွေဘယ်လိုပုံစံတွက်ထုတ်လို့ရလဲဆိုတဲ့ formula တွေကျွန်တော်တင်ပြခဲ့ပါတယ်binomial distribution ကအလွန်ပဲစိတ်ဝင်စားဖို့ကောင်းတဲ့ distribution တစ်ခုဖြစ်ပါတယ်ကျွန်တော်တို့သင်္ချာ formula နဲ့ဆက်သက်မှုကိုအမှန်တကယ်မပြုလုပ်ပဲဖြစ်နိုင်ကြီးဘယ်လောက်ရှိနိုင်လဲဆိုတာကိုကြိုတင်တွက်ထုတ်တာဖြစ်ပါတယ်သူဟာ experiment မလုပ်ဘဲနဲ့သင်္ချာအားကိုနဲ့သင်္ချာ formula မှာအစားသွင်းပြီးတော့ point တစ်ခုကိုကျွန်တော်5ချိန်မြောက်တယ်ခေါင်းကြီးပဲ3ခါကြာဖို့ဘယ်လောက် probability ရှိနိုင်လဲဆိုတာကို historical data အားကိုခြင်းမဟုတ်ပဲသင်္ချာ formula နဲ့တွက်ထုတ်တဲ့ probability distribution ဖြစ်ပါတယ်ဒီသင်ခန်းစာကိုကြီးညက်တဲ့ဒီအချိန်ယူလေ့လာဖို့အကြံပြုလိုပါတယ်အားလုံးရွှင်လန်းချမ်းမြေ့ကြပါစေ